တကြံကိုဒီနေ့ဖြောဖြေးကိုနားလိုက်တယ်ပေါ့နော်နားပြီးတော့မှဒီပွဲလေးကြိုပြောရတာရှိတဲ့ခါကျတော့မေလာတဝန်းနဲ့လည်းစနစ်ဖြစ်နေတဲ့ခါကျတော့ကျွန်တော်ဒီတကြံကလေးနဲ့စပြီးတော့မှလေ့ကျင့်ခန်းပုံမှန်ပြန်လုပ်တယ်နော်အကတိုက်တယ်နော်ဝက်စားရီစီစဉ်တယ်ဆိုတော့ဒီပွဲကိုပဲဦးစားပေးပြီးလုပ်ကြည့်တာအဓိကဒီပွဲကဟိုနိုင်ငံခြား artist တွေပါတယ်ကိုကလည်းညီမနိုင်ငံ local artist တွေနဲ့တယောက်တည်းပါအမှာဆိုတော့အဲအနည်းနဲ့များတော့ကျွန်တော်မျက်နှာပငယ်ခြင်းမူအဲ့တွဲကျွန်တော်အကရောအဝတ်စားရောနောက်သချင်းရောနောက်အစစအရာပေါ့နော်အားဖြည့်ဟာပါလို့ရှိပါတယ်ဒီမှာကတော့ local artist တွေနဲ့တက်ပါတာဗျဟုတ်သချင်း၅ဘုတ်ဆိုကိုရှိပါဗျသချင်း၅ဘုတ်မှာသချင်းကအတိတ်ချွတ်ချွတ်ကတော့တပုတ်ပေါ့နော်ပြီးတော့အခုဒီပြီးခဲ့တဲ့ဒီ2019မှာထွက်ခါတဲ့တချင်းနှစ်ပုတ်သုံးပုတ်လောက်ကိုထပ်ပြီးတော့မဆုပ်ဖို့ရှိပါကြ။ဟုတ်ကဲ့ပါ။တချင်းအစ်တင်နှစ်ပုတ်ပါလေဘယ်လိုပုံစံလေးဖြစ်မလဲ။ဘာလဲမိမိလေးပဲ။အဲ့တော့အဲ့တချင်းအစ်တကတော့ကျွန်တော်စုလုံးရပုံစံမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဒီလောကရဲ့စာဝင်ငယ်တုန်းကလုပ်ခဲ့တဲ့ပုံစံမျိုးပေါ့နော်။ဂျာလဲမှာကျွန်တော်ပုံစံပြောင်းသွားတယ်။ဆိုတော့ဒီ2019မှာတော့ကျွန်တော်ဒီတချင်းပုံစံအစ်တကိုကျွန်တော်ပြန်လုပ်နေရပေါ့နော်။ဆိုတော့ခွေထွက်ဖို့လေ ready ဖြစ်နေပြီ။ကျော်ရိုက်ဟားရလေရှိရဒီနှစ်ထဲမှာပဲကျွန်တော် online နဲ့ထူအောင်နဲ့ပြုဆောင်ထားတဲ့တစ်ဖက်သက်ဆွဲတခြင်းထွက်ထားရပေါ့နော်ဆိုတော့အဲ့ပွဲကြမှာပဲကြီးစေချင်ပါကြဟုတ်ကဲ့အခုဒီလိုပွဲမျိုးပေါ့ K-pop တို့ပါဒီလိုနိုင်ငံတကာနဲ့ပြဲပွဲမျိုးဒါတိုင်းဆိုဟုတ်တယ်ဘယ်နှချိန်မြောက်ဟုတ်အဲကျွန်တော်အနေနဲ့ပြောရမယ်ဆိုပထမဆုံးကတော့ဒီBaby VOX အဖွဲ့တည်းကအန်ဂျင်ကျောင်းဆိုတဲ့ lead singer ပေါ့နော်သူကတော့ X Baby VOX ပေါ့သူလာတော့ကတစ်ခေါက်ဆိုခဲ့ဘူးတယ်အဲ stage ကို share တာပေါ့နော် collaboration တော့မဟုတ်ဘူးစင်တစ်ခုထဲမှာသူလို့ဆိုတာပေါ့နော်နောက်တစ်ပွဲကတော့ Together Festival မြန်မာနိုင်ငံပထမဆုံး Together Festival မှာ DJY နဲ့ကျွန်တော်နဲ့အဲ divisionary အနေနဲ့ထွက်ပါတယ်နောက်တစ်ခုကတော့ Raffle အဲ shuffle everyday shuffling ဆိုတဲ့တယောက်လာတဲ့ပွဲမှာလည်းကျွန်တော်တို့ stage ကို share ခွင့်ရတယ်ပေါ့နော်ဆိုတော့ဒါကတော့၄ပွဲမြောက်လို့ထင်ပါတယ်ဗျဟုတ်ကျွန်တော်က YG stand ဆိုတော့အရင်ကတည်းကဒီကျွန်တော် YG stand ဆိုတော့တိုက်တယ်နောက်ကျွန်တော်ဆွေးနွေးတော်တော့ကလည်းကျွန်တော်အတန်သွင်းတဲ့ studio ကိုကျွန်တော်တချင်း TV ရဲ့ music producer ကဒီ SM Town ရဲ့ producer ကြီးပဲပေါ့နော်ဆိုတော့တိုက်တယ်ကျွန်တော်ဟုတ်လူနာလည်းတိုက်တယ်ဒါပေမဲ့ကျွန်တော်အဓိကကျွန်တော် BY ကိုပို့တွေးချင်တာပေါ့နော် BY ကတော့ကျွန်တော်တို့တိုက်တဲ့ပုံစံမျိုးကွက်တီဟုတ်ကဲ့ဆိုနေပြီပေါ့နော်ဆိုကျွန်တော်ကိုအရင်ကတည်းကကျွန်တော်သချင်းဆိုတဲ့ခါကျရင်ပြည့်တက်လဲတိမှာပါကျွန်တော်တို့အဝတ်စားနောက် performance တွေနောက်တကယ်အစင်ပေါ်မှာကရင်လည်း live ဆိုတဲ့အဲ့ဒီဟာကိုမရရအောင်ကျွန်တော်စူးစမ်းကြည့်ယူတယ်နောက်ပြည့်တက်လက်မခံခင်ကတည်းကနေကိုကျွန်တော်ကဒီလိုပုံစံမဲ့လုပ်ခဲ့တာဆိုတော့ကျွန်တော်တို့ဒီပွဲမှာတော့ဟိုရင်မခုံလဲဆိုတော့လည်းမဟုတ်ဘူးရင်ခုံတယ်ဒါပေမဲ့ပုံပြီးတော့မှစူးစမ်းရတယ်ပေါ့နော်ဟုတ်ကဲ့34နှစ်ဝင်နေပါဒီနေ့ဆိုတော့မနက်ကအခုချိန်ကြီးဆိုဘာတွေလုပ်ခဲ့ပြီးသွားလဲခုမနေ့ဟုတ်ဘေးချင်းငယ်လုပ်ပြီးပါတော့ဆိုတော့ဒီနေ့ဆိုတော့ဒီကျင်းတော့ဟုတ်ကဲ့ဆက်ပါပါဘာလဲဘာလဲဆိုတော့ဘာမှလည်းဟိုဟာဖြစ်ကြမရှိဘူး34နှစ်ဆိုတော့ဟိုဒါကတော့ဒါအရာရာဟိုအကောင်းဆုံးခွဲခြားသိမြင်တဲ့အရွယ်လို့ကျွန်တော်မြင်ပါတယ်ပါဟုတ်ကဲ့ပါအဲ့မထင်အောင်လူငယ်တိုင်းပဲပေါ့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကနေ့နဲ့ဒီနေ့နဲ့ကွာခြားရမှာလို့ရှိပါတယ်ပြီးခဲ့တဲ့နေ့နဲ့ဒီနေ့နဲ့ကွာခြားရတာပါရှိလဲဆိုတော့ဒီနေ့ကတော့ကျွန်တော်ငိုကလေးဟို transformation လုပ်ခါတာလဲပါတယ်ပြီးတော့ဒီနေ့မှာကွာကျွန်တော်တချင်း presentation ပြောင်းချင်တယ်ပေါ့နော်အဲကြောင့်မို့လို့ဒီကြံကိုဒီနေ့ဒီကြံပွဲတွေကျွန်တော်ညင်းလိုက်တယ်ပေါ့နော်ဆိုတော့တကယ်ညင်းပြီးတော့အိမ်မှာနေတဲ့ခါကျတော့လည်းဒီမှာတချင်းဆိုတာကြည့်ပြီးတော့မှကိုစေအားပြန်ငယ်ရအောင်ငါရှာရှည်ပြီးတော့မှညင်းမိလိုက်တယ်ပေါ့နော်အခုဒီမှာတချင်းဆိုတာကြည့်ပြီးတော့ကိုကအိမ်မှာပက်လက်လန်ပြီးတော့အိမ်နေရတဲ့ခါကျတော့လည်းအဲခါကျတော့လည်းနေရတယ်ဆိုတော့ဒါပေမဲ့ကျတော့ဒီမေလာတောင်းနေတဲ့တချင်တွင်းမှာတချင်းသွင်းဖြစ်တယ်လို့ဖြစ်တယ်။တချင်တွင်းမှာဂျင်ဆော့ဖြစ်တယ်တချင်းသွင်းဖြစ်တယ်ပေါ့နော်ဆိုတော့ဒီပွဲအတွက်ကတော့ ready ပါ။နောက်တချင်းခွေအစ်တထွက်ဖို့လို့ ready ဖြစ်နေပါပြီ။ဟုတ်ကဲ့ပါ surprise တော့ပြုလုပ်ပြီးပါရှင်။အဲ surprise ကမလို့မနေ့ကတော့ကျွန်တော်ဟိုဟာကျွန်တော်အိမ်ကလေကား passport တည်ရဲ့အဲတငယ်ချင်းအရင်ရောက်ကတော့အပေါ်ရောက်ပြီးတော့ surprise လုပ်တယ်ပေါ့နော်။ကျွန်တော်တော့မလို့အဲဒီဒီကတော့ကျွန်တော်အလူလုပ်ဖို့ပဲရှိပါတယ်ဗျ။ဟိုမွေးနေ့ပွဲလုပ်ဖို့လည်းမရှိဘူး။အဲကျွန်တော်ဒီတချင်နေဆန်းအချိုနေပေါ့နော်။အချိုနေမှာတော့ကျွန်တော်ဆွေရရွှေဖြစ်တယ်အဲအမောင်ကျွေးပြတယ်ပေါ့နော်စူရီတာဆိုတော့အခုဒီ2928နေ့လောက်တော့ကျွန်တော်အဲဒီစေယုံတစ်ခုခုမှာစူရီတာကျွေးဖို့ရှိပါတယ်ဗျအဲကြောလည်းမလူရသေးတော့လည်းအတိအကျပြောလို့မရသေးဘူးပေါ့နော်ဘယ်စေယုံမှာလူမယ်ဆိုတော့လည်းမပြောရသေးအဓိကကျွန်တော်ကဟိုမွေးနေ့ပွဲထက်ကိုကျွန်တော်ဒီအလူတန်းပို့လို့ချင်တယ်အဓိကလည်းအရွယ်ကြောင့်လည်းပေါ့ပါပေါ့နော်အင်ငယ်တော့ဆိုတော့ပါတီလုပ်ဖို့တော့စဉ်းစားမှာပေါ့နော်အဲ့လိုမျိုးအသက်အရွယ်ကြောင့်လည်းမဆိုင်ဘူးကျွန်တော်ရဲ့စိတ်ခံစားချက်ပဲမို့တည်ပါတယ်ဗျဟုတ်ကဲ့နောက်ပိုင်းဖန်တီးရဲ့ချင်းတွေဆက်လာရတယ်ဟုတ်ကျွန်တော်နောက်ပိုင်းကိုကိုရေးရထက်ကိုဒီအခုမြန်မာနိုင်ငံမှာအဲ new generation artist တွေအများကြီးရှိပါတယ်အဲအခုတက်လာမဲ့ now generation အစ်စ်ကလည်းအကုန်လုံးအရင်ကိုတော်တယ်နောက်ဟိုကိုကိုရေးတယ်ကိုကိုဆိုတယ်ကိုကိုတီးတယ်ကိုကိုဓာတ်ပုံရိုက်သေးတယ်ကိုကို iTunes နဲ့ Spotify တွေကိုကိုပဲတင်တယ်ကိုကို music video ရိုက်သေးတယ်ကိုကို edit ပြန်လုပ်သေးတယ်ဆိုတော့
အရန်ကိုတော်တယ်ဆိုတော့အခုနောက်ပိုင်းကျွန်တော်ဒီ2019ကနေစပြီးတော့မှဒီ new generation နေနဲ့ဟိုအရင်ဒီ new generation producer တွေတချင်တီးပြတယ်ဒါပေမဲ့အခုနောက်ပိုင်းပေါ့အခုထွက်မဲ့ခွေဆိုတာကျွန်တော်ဟိုတချင်ရေးပီးတီးပြရတော့တကယ် new generation လူငယ်တွေပေါ့အသက် 18, 19, 20အရွယ်လေးတွေတို့တီးပြရေးပီးဟာရခွေပေါ့အဲ့တော့အဲ့ခွေကိုလည်းကျွန်တော်ကဟိုစိတ်ထဲမှာအားရတယ်ဟိုအမြန်ဆုံးလဲပြသက်ချီအောင်ပို့ပေးရှင်ပါတယ်ကြာကျွန်တော်ကအတိတ်ချင်းနေစလုပ်တဲ့ချိန်ကလေးဟိုကကိုလိုကလန်ပေါ့နော်ဟိုအမြဲတမ်းချူတူဆန်းဆန်းပုံစံနေလျှောက်လုံနေတဲ့ခါကျတော့တချို့ပြိတ္တကကြိုက်တဲ့ပြိတ္တလည်းရှိရမကြိုက်တဲ့ပြိတ္တလည်းရှိရပေါ့ဒါပေမဲ့ဒီခေတ်ဒီခါကျတော့ပြိတ္တတွေအကုန်လုံးကသူနေသူဟန်နဲ့သူကြိုက်တဲ့ line ကိုကိုယ့်ကိုယ်ရွေးချက်တက်လာပြီဟိုမှာဒါလည်းပေါ့ဒီပြိတ္တက R&B ဆိုတာ R&B ပဲကြိုက်တယ်ဒီပြိတ္တက EDM ဆိုတာ EDM ပဲကြိုက်တယ်ဟိုဟာဒီချင်းကြိုက်ဒီချင်းကြိုက်လို့မရှိကြတော့ဘူးဆိုတော့အခုခေတ်လူငယ်တွေကပုံလုံးမှာအခွင့်အရေးရှိလို့ကြောက်မြင်ပါတယ်ဗျာကျွန်တော်နေတဲ့ပုံစံဟိုကသွားတဲ့နေရာမှာရောဂျင်မှာရောရက်ွက်ထဲမှာရောတက္ကစီစီးတဲ့ခါပေါ့ကျွန်တော်အမြင်ဟိုငပေါလို့ပဲနေရပါတော့အဲ့တော့ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းပြောနေတဲ့အချင်းရှိလို့ပါဗျာဟုတ်ကဲ့ပါအတက်ရောင်ဒီခြေပိုင်းကြတော့မရှိဘူးကျွန်တော်ဒီအခုကျွန်တော်အလုတ်ကောင်းကောင်းစလုပ်တဲ့ချိန်ကောင်းကောင်းအာရုံစိုက်တာပါတော့ဒီလေ့ကျင့်ခန်းအခါတိုင်းဆိုရင်အိမ်မှာအိတ်နေတာများတယ်အခုကျတော့ဂျင်မှာချိန်ကုန်တာများတယ်တချင်းလုတ်တယ်ဂျင်မှာချိန်ကုန်တာများမယ်နောက်တတိယအမေတို့သွားလိုက်မယ်ဆိုတော့အဲ့ဘက်ပဲပို့တော့မှအာရုံစိုက်ဖြစ်တယ်ကျွန်တော်ဒီ2018ဒီ moving color ဆိုတဲ့ DVD ထွက်တယ်ဆိုတော့အဲ့ခွေရိုက်နေနေကိုအခုလုတ်တဲ့ခွေကလည်းလုတ်ထားတယ်ဆိုတော့တနည်းထဲမှာကိုကျွန်တော်ခွေနှစ်ခွေသုံးခွေကိုထွက်ဖို့အစဉ်နဲ့လုတ်ထားတာပါနော်အခုထွက်မဲ့ခွေအစ်ပြီးဝိုင်းနောက်တစ်ခွေထွက်ဖို့အတွက်လည်းတချင်းနေပြင်ဆင်ပြီးသားလောက်ဖြစ်နေပြီပေါ့နော်ဟုတ်ကဲ့လာပါတော့ချိန်ပေးပြတဲ့အခါကျအကြမ်းမကြီးကြမ်းပါအဓိကလာဖို့ပါဖို့တဲ့ကျမ်းမကြီးကအရေးကြီးပါတယ်ကျွန်တော်ကိုယ်တိုင်ကလည်းအဲဟိုခါတိုင်းဝေးက385 390ပေါင်ရှိရပေါ့နော်ဆိုတော့ကျွန်တော်သွေးသွေးယောဂလည်းရှိတယ်စီကြိုလည်းရှိချင်နေပြီအဲ့တော့ကိုကျမ်းမကြီးဂီးမဆိုင်ဘူးဆိုရင်ယောဂဖြစ်တော့မယ်ဆိုတော့ဒါကိုကျမ်းမကြီးဂီးဆိုင်ရတာပါကျွန်တော်စိတ်လေးလည်းဖြစ်လိုက်တယ်ပေါ့နော်စိတ်လေးဖြစ်သွားတယ်နောက်အရေးကတော့တောက်နေတော့မှာပေါ့နော်ဒီဘက်လာကြည့်လိုက်တော့ပေါ့နော်ဆိုတော့ဒီပွဲကကျွန်တော် Facebook page မှာဝင်ကြည့်တော့ VY ရို Banky ရို ပြည်သက်တွေလည်းအများကြီးရှိလို့နောက် Luna ပြည်သက်လည်းရှိရဲ့နောက်ဒီမှာဟို cover song တွေဆိုတော့လည်းသူပြည်သက်သူရှိရဲ့ဆိုတော့ဒီပွဲကတော့ဒီပွဲမှာပါတဲ့ artist တွေရဲ့ပြည်သက်တွေအကုန်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျာ